အလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရယ်ဖခင်ခင်ရဲ့ချီးစွรတော်ကြောင့်ကျွန်တော်ဂျွန်လ6ရက်နေ့ထိရောက်ရှိလာပါရယ်အသက်ရှင်ရခြင်းဟာဖခင်ပြီးသောကြီးစူတော်ကောင်းကြီးတို့ဖြစ်ပါရယ်နေ့ရစင်တိုင်းကွယ်ကာဆောင်မလမ်းပြပူဆောင်တဲ့ဖခင်နာမဘုံကြီး၍မင်္ဂလာရှိပါစီယောက်ျေတွင် Facebook Baptist Church ပြစ်ကနေယောက်ျေတွင်ယုံကြည်ခြင်းနဲ့ချီးတင်တော်ရဲ့တနေ့ခုနေ့နည်းအုပ်ပြုကိုကိုကြင်း online service ကိုကြီးစုနေကြတဲ့ တဲ့လူသင်းသားများတင်တော်ကောင်တီဝယ်များမြန်မာပြည်ပြည်လုံးနဲ့ကမ္ဘာနိုင်ငံသီးသီးကနေជី့ရှုကြတဲ့မိပါညီကိုမောင်မတ်များဆယ်ဆယ်မများချက်တော်ဓမ္မရေဆွေများတင်တော်အားလုံးကိုကျွန်တော်နှုတ်ထွေးစွာချီးစူးလိုတင်တော်အားလုံးပေါ်သူသခင်ယေရှုရဲ့ခြေစူးတော်နဲ့ညီသက်ချင်းဂရုဏာသက်ရောက်ပါစေလို့ဆုတောင်းပြီးမြစ်တာဖို့ကောင်းချီးပေးလိုပါတယ်ဆုတောင်းကြပါစို့အရှင်ဖျားယေရှုတင်ပါတယ်လူကိုພັນစင်းကလေးက หลุฑาကိုအရေးတကြီးကြီးကြည့်တဲ့ဖခင်ကိုကျွန်တော်ယသားလို့ယေရှုတင်နေหลุก็တာအချားညာကိုအာယုံစိုက်ပြိမ့်ဖခင်သခင်ကတော့หลุฑาကိုအာယုံစိုက်ပါဤဒီကနေ့လောကတည်းကหลุฑาတွေတည်းမှာကျွန်တော်အသက်ရှင်ရပြိမ့်ကျွန်တော်ကအချမ်းညာကိုခြစ်ခြင်းထက်ကိုတော့ကိုယ်ตาွင့်ကြီးလျက်ကိုတော့စကားကိုတော့အ탄ကိုတော့မျက်နှာတော်ကိုตาွင့်မြင်နိုင်တော့သူများဖြစ်စေပါဒီကနေ့လည်းကျွန်တော်ပြောခြင်းထက်ကိုတော့ပြောခြင်းဖြစ်စေပါ သခင်ယေရှုနာမအားဖြင့်ဆုတောင်းခဲ့ဝင်ခါပါလေဗျာအာမင်ဖခင်သခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့လုံခရက်ဘက်ကတော့ကျွန်တော်တို့ခေါင်းစဉ်လေးတခုကျွန်တော်လိတ်လာခဲ့ပါတယ်အဲခေါင်းစဉ်ပြမေးရင်တော့မတ်မိမယ်လို့ယုံကြည်တယ်အတိတ်နဲ့အနှင်းတဲ့နော်အတိတ်နဲ့အနှင်းအတိတ်နဲ့အနှက်ဘာလဲလို့သိချင်ရင်တချို့ဒီကနေ့မှကြည်တော်သူများရှိရင်လုံခရက်ဘက်ကတနေ့ခုနေနည်းဝုတ်ပြကိုကိုယ်ကချင်းကိုပြန်ဖြန့်ချီရင်တွေ့နိုင်ပါတယ်နော်ဒါကျွန်တော်အများကြီးဖော်ပြခဲ့တယ် ไอ้ဒီกรีนတော့កောင်းសិនទៅគូပြောមកผิดប ੜ ិអីរ៉ាមទាន់វិញឈឹកឧបស្រាប់ប៉ុណ្ណោះហ្នឹងស្កាលីឡើងပြောចេញមកដែរសៀយទីម្ខាងក៏ទីលុយပြောប៉ាដែរเนาะកបាជောតាអស់សៀលនេះผิดដែរសៅឌីនេះទូសៅឌីនេះធុកដែរពុកគូយីผิดដែរទៅបាပြောលេសហ្នឹងអត្តតាមកនេះผิดပြတ်តាមកកောင်းដែរស្រាប់ណេះបាដែរស្ទូដែរពូញ៉ាដែរ เอาโลกีย์มาเนี่ยอกางแท้อสูปูมญาบิเม่เนี่ยไอ้อสูฤายายกနေได้หลูโกอกางสงผิดอองเนี่ยปลุบลุ่ยามาอจั้วจิญสงก็พญาทะเค็มเองผิดดิพญานามมาบ่งชี้บาสิตะเกณฑ์ไรจิจิพญาโลกีย์มาอกางแท้อสูมญาฤะอะร่อหลูหาอสูฤายายกยกနေบิเม่ไอ้อสูฤาเนี้ยก็นี่อกางแท้เปลี่ยนยกอองปลุบลุ่เตะเนี่ยมาอจั้วจิญสงปกติดิ ဖျားသခင်မဖြစ်တယ်ဆိုတာကျွန်တော်ရှင်းဦးဆိုတာစင်ကျင်မှုဖြစ်ပါတယ်။နောက်ဒီကနေ့သင်ဟာဗေထေးရောက်နေလေမြေဆွေ။သင်ဟာအကောင်းနေရောက်ရင်တော့ဒါဆက်ကောင်းမှုဖျားရေနှုတ်ွက်တော်နေပဲသွားပါ။ဒါပေမဲ့ဒီဘုံမှာအဆိုးတွေရောက်နေရင်စိတ်တက်မကြない။အဲ့ဒီအဆိုးတွေကနေအကောင်းဆုံးနေကိုပြန်ပို့တဲ့နေမှာအကျွမ်းကျင်ဆုံးဟာငွေရွှေဥစ္စာပညာမဟုတ်ဘူး။ဖျားသခင်မဖြစ်တယ်ဖျားနာမှာပုံချိပါစေ။ဒါကြောင့်ကျွန်တော်ရှင်းဦးဆိုတာဝန်ခံမှုဖြစ်ပါတယ်။ အဲ့တော့အဲလိုအကောင်းဆုံးကိုရအောင်လုပ်ပေးတဲ့ဖေဟာဘလောက်ခက်ခဲရှိရှိသူ့မှာနီလန်းရှိတယ်။အခက်ခဲဆိုတာကမှတ်ထားပါလူသိိုက်ကြောက်တဲ့အရာနီလန်းဆိုတာကတော့မှတ်ထားပါဖေဟာသခင်ကလူကိုပေးခြင်းတဲ့အရာဖြစ်တယ်။ကျွန်တော်ကခက်ခဲဆိုသိုက်ကြောက်တယ်ဒါလူတွေပါပါပဲ။ဒါပေမဲ့နီလန်းဆိုတာဖေဟာလူကိုအများပေးခြင်း။ဒါပေမဲ့နီလန်းဆိုတော့ထွတ်ပေါက်တို့ဆိုတာဖေဟာရှိမှရှိတယ်။ဒါပေမဲ့တခုတော့ရှိတယ်။သူနဲ့အဆက်အသွယ်ရှိတဲ့သူပဲသူကပေးတာဖြစ်တယ်။ အထဲက नी လာဝင်လို့ချင်းရင်ထွက်ပေါက်လို့ချင်းရင်ခက်ခဲတဲ့ကလွန်မြောက်ချင်းရင်အဲ့နာဒီအလုံးကိုနိုင်တဲ့ဖျားနဲ့ဆက်သွေရှိဖို့လိုရဲဆိုတော့ကိုကျွန်တော်တို့ဆင်ကျင်မှုဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ကအကြစားတွေမှာရေဖြတ်ခဲ့တဲ့သူတွေအများကြီးရှိပါတယ်အဲ့ဒီကနေကျွန်တော်တို့၃ယောက်ကိုပြောမယ်ရေဖြတ်သူများရေဖြတ်တာစပိန်လူမျိုးတွေမှာသံပုံးတစ်ခုရှိပါတယ်ရေဝယ်ရတဲ့နေရာမှာအိမ်မဆောက်ပါနဲ့ တပ်ပြောကြတယ်ရည်ဝေရတဲ့နေမှာအိမ်မဆောက်ပါနဲ့ရည်ဝေရတဲ့နေကအိမ်ဆောက်တိတ်ပင်မှန်းတာပဲအဲတော့လဲဆိုရည်မရှိတဲ့ကြောင့်တိတ်ဒုက္ခရောက်တာအဲတော့စပိန်လူမျိုးတွေကအိမ်ဆောက်ပြီးဆိုပထမဆုံးကြည့်တာရေဝဲတယ်လို့စချစ်နော်ရေဝဲကိုကြည့်တယ်အဲတော့ဒီရေဆိုတာကလည်းကျွန်တော်တို့တိတဲ့တိုင်းပဲလူို့နော်အရန်လန်းဆန်းစေတယ်ပဲရေဆိုတာနော်ဒါပေမဲ့ရေကတိတ်များသွားရင်လည်းအန္တရာယ်ရှိပြန်ရော แล้วพยาธิกรก็ดีกระบ่าโหเซเจาะในคามาบาเนี่ยซีไลยีเนี่ยซียีไม่ใช่หรอกแหละไม่ผิดเปียงだเมยีเหม้าท้อยเองแลปฏิธานาชียีซี้ตานเองแลกู้โลไม่เอาเปียงอันนี้ชีแหละอ้าวยีอ่ะอโจเลยปิ๊ดตะโลบีเลยผิดเตะเจ้าตัวตริท้าหมู่ยังหลูเลยสอเลยด้่ยอ่ะก็มาซั่วๆหลุเตี่ยวตึกม้อยีต๊อกเองอมอเปียงだเมยีต๊อกดายังต๊อกปลายเองแลอะทรัตทั่วเปียง နော်အသက်တော်ပြောရောနော်ဂျန်ရာလုံးသိပါရယ်ကျွန်တော်မြန်မာပြည်မှာအရင်နော်လူပေါင်းများစွာချစ်ခင်ကြတဲ့တည်တန်စပါပေါ့နော်အနုပညာရှင်တယောက်နော်ဘလုံးကန်ရင်နဲ့ရေတောက်ရင်နဲ့အသက်ပါတော်တယ်နော်ဒါကြောင့်ဟိုအာကစားလုတ်နေတဲ့အသက်ပါတာနော်ဒါကြောင့်ထင်တယ်ဆရာတို့ကဘာအာကစားမှမလုတ်တော့တာနော်အသက်ပါတော်မှဆုလို့နော် အဲ့တော့ဟိုကိုကိုကိုနာကျရမရเนาะဟိုပင်မန်းရမရဘာမှမလုပ်တော့တော့เนาะဟလားเนาะဟိုအာကစားเนาะအာကစားဆိုတော့လေကောက်ပါလေလမ်းလျှောက်တာတို့เนาะဘောလုံးကန်တာတို့ဒါမို့အာကစားရမ်းလုပ်ပြီးရေတောက်လိုက်တာမှကြည့်ပါဦးတတ်တတ်ပါသွားလိမ့်အခက်မတဲ့တာပေါ့နော်လူတယောက်သိတ်မောင်းရင်ရေချိုးရင်လမ်းနေပဲမိနေလောင်နေတယ်ဟေးဆိုပြီးပုံဆွဲပြီးပတ်လိုက်တာဓာတ်စီပုံဖြစ်လို့ပိုလောင်ကုန်ရောအဲ့မှာရေတော့ရေပဲဒါမို့အယောင်ကွာတယ် ยีอ่ะรอငိင်းတယ်ဒါပေမဲ့ death sea ကပို့သိုးတယ် Don't do ยีอ่ะအရင်ကြီးကြီးတယ်ပြီยีอ่ะအကျိုးလဲပြုတ်လို့ဘေးလဲရှိတတ်တယ်ဒါကြောင့်ยีอ่ะအရန်သတိထားရတယ်ဆိုတော့တွေ့ရတယ်ဒါကြောင့်ချမ်းသာတဲ့မှာยีဖြတ်တဲ့အခါမှာဒီလူ၃ယောက်ကသူတို့ยีဖြတ်တာချင်းမတူပြီတောင်တောင်ဒီဇိုင်းမတူအဲ့တော့ဒီအောင်ကြည့်ကြချင်းဖြစ်သင်္ဍတ်တာမှာသူများဟိုဒီလိုဖေးอ่ะကောင်းကြည့်ပေးဟာငါ့ငှလဲဒီလိုပေးမှာမဟုတ်ဘူးသင်သူများတာစာတဲ့အနေထားနဲ့ပေးနိုင်တယ်မတူမတူဘုရားတကယ်မ တော့ဖရားရဲ့သဘောကအဲ့ဒါနားမနေနိုင်ဆိုအဲ့ဒါကိုပြောတာအဝေးကြီးမတွေးနဲ့တော့ကမ္ဘာမှာလူသန်း8000ချုံရှိတယ်လက်ဝေးတစ်ယောက်နဲ့တောင်မတူမတူတောင်ချွတ်ပြောတယ်ကမ္ဘာမှာအများဆုံးကဗာလေတဲ့ချွတ်ပြောတယ်ဟာရေတို့သဲတို့မြေမှုန့်တို့မှားတယ်အဲ့ဒါမဟုတ်မတူညီမှုကအများဆုံးပဲကမ္ဘာမှာမတူညီမှုကအများဆုံးပဲနားလည်အောင်ပြောရင်တော့ TV နဲ့ပလင်နဲ့မတူဘူးနော် ไตปုံเน่นายีเน่ไม่ถูกต้องโลกะมาไม่ตูนีหมู่อ่ะอะเม้าซูだ่เบะไม่ตูบีก้วยหมู่တော့မဟုတ်ပြီอ่ะไม่ตูဘီတဲ့မတူဘေမဲ့ปูပေါင်းဆောင်ရုပ်ဖြစ်တယ်အဲ့ဒါยูนิทีလို့ခေါ်တယ်だ่မတူညီหมู่อ่ะအများဆုံးမှာပဲတဲ့ဥမာရေနဲ့မြေနဲ့မတူကောင်းရေနဲ့မြေကြီးနဲ့မတူမတူหมู่อ่ะများတယ်โลกะကြီးမှာဒါကြောင့်ဒီရေကိုဖျားသိခင်ကဖြန်းဈေးเนี่ยခါအရန်အောင်းစရာကောင်းတယ်เนาะဒီ ကပ္ပာဝူဘုရားတစ်ခေံကဖြန်းစင်းတဲ့အခါမှာတည်းဒီရေပေါ်မှာမြေကြီးတင်ထားတာကွ။ဒါဝင်ကပ္ပာရဲ့သုံးပုံနှစ်ပုံကရေထဲမှာရှိတယ်။ကျန်းစာဘာရေထားတယ်။ကပ္ပာဝူရေပေါ်မှာတင်ထားတယ်ဆိုရဲကျန်းပိုက်ဖတ်ပြမယ်နော်။အဲ့ကျန်းပိုက်လေတချို့လေသိတာရှိပါလိမ့်မယ်တချို့လေအခုမှသတိထားမိရင်မှတ်မှတ်ထားလို့ရတယ်နော်ကပ္ပာကြီးကိုရေပေါ်မှာတင်ထားတာအဲ့အဲ့ကျန်းပိုက်ဖတ်ပြမယ်နော်၂၄ခုမြောက်တော့ဆာလန်ပိုက်ငေတက်တဲ့နော်။ 탑야ดิ며지니며지자고၎င်း로가드네로가자루고၎င်း빠이တော်မူ이아จ ాము 가토니아고탐목디아보마디뢰예먀보마며에면시တော်မူ이나래앙ပြောရင်ဗျာသခင်ကဒီ탐목디아ရေပေါ်မှာ며ကြီးတင်ထားတာတဲ့ဒါဒါ24ခုမြောက်သောဆလာပိုင်ငယ်တင်းနှစ်ကအဲ့လိုပြောပါတယ်ဒါမှဒီကနေ့ချက်ကိုကိုယ်တော်ဗျာထူးကြတယ်ဗျာသူကဒီနှုတ်တော်မှာနေအမိန့်တော်နဲ့အကုန်ဖြစ်တယ် မကောင်းငင်ကို phantsin တဲ့အခါမြေကြီးကို phantsin တဲ့အခါဒီအလင်းအိမ်နေကို phantsin တဲ့အခါတော့အမိန့်နဲ့ပဲသွားတာ။အဲ့တော့ဒီအောင်ကြည့်ကြရဖြစ်သင်ကဘလောက်ပဲခက်ခဲရှိပြဘုရားအမိန့်တခွန်းရှိရင်အကုန်ဖြစ်တယ်ဆိုတွေ့ရတယ်။အမိန့်မကြရင်တော့မဖြစ်ဘူး။ဘုရားရဲ့အမိန့်အဲ့တော့ဒီကနေ့အချားရတဲ့ဘုရားအမိန့်ကိုပဲကျွန်တော်နားထောင်ရမယ်။အဲ့တော့ဘုရားအမိန့်မှာအကုန်လုံးဘာဖြစ်လဲ။ပါလေဆိုတွေ့ရတယ်။အဲ့တော့ကျန်းစာတွေမှာยีဖြတ်တဲ့သူတွေအများကြီးတည်းကျွန်တော်၃ယောက်ကိုကျွန်တော်အတိအကပြောခြင်းနဲ့တမောင်းမှာ၃ယောက်ရှိတယ်အထင်ထင်ရှားရှား။နံပါတ်၁ยีဖြတ်တာကိုမောရှိ ကျွန်တော်ကပြောမယ်အကြောင်းရတဲ့အကုန်သိပြီးသားဒါပေမဲ့ကျွန်တော်အရေးကြီးတဲ့အရာလေးပြပြမှာဖြစ်တယ်မွန်ရှီကဘယ်ပင်လယ်ဖြတ်လဲအေဒုံပင်လယ်ဖြတ်လဲမွန်ရှီဆိုတဲ့နာမည်ဒိဗေရေထဲမှာယူနှုတ်သူလို့ဒိဗေရတယ်ကျန်းသာတို့လုံးမှာမွန်ရှီဆိုရှီရာနဲ့38ချိတ်တွေ့ရတယ်အဲ့တော့ဒီအေဒုံပင်လယ်ဖြတ်တဲ့ကတူဘာနဲ့ဖြတ်လဲကဲဟုတ်ပြီဖတ်ကြည့်မယ်အထွတ်မြတ်ကျန်ခင်း24ငယ်27ရယ်29ရယ်ဒီဇလောင်းကိုပြောရင်တော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းဣဒရေကလူမျိုးယောက်ျားကြီးပဲ6သိန်းမိန်းမနယ်ကလေးပိုင်း2000ကျော်သူဖရာရဲ့လမ်းပြမှုနဲ့သူခေါ်ထုတ်လာတယ် သူ့ဆက်ပြီးဝမ်းမြောက်စွာထွက်ပြီးတော့လမ်းတဝက်မှာဘာနဲ့သွားတိုးလဲဆိုတော့ပင်လယ်နဲ့သွားတိုးတယ်။အဲဝမ်းမှာတစ်ခါလေးကျွန်တော်ကဒီ2021မှာတစ်ခါလေးဟာတို့ဒီနှစ်မှာဝမ်းမြောက်မယ်ဟေးဆိုပြီးထွက်လာပြီးမြဲလမ်းမှာခက်ခဲနေသွားတွေးတဲ့အခါမျိုးလေးရှိတတယ်။အဲဝမ်းမှာတစ်ခါလေးနှစ်ဆမှာဝမ်းမြောက်စွာထပ်ပြီးတော့ပြုံးဆိုခက်ခဲနေသွားတွေးတဲ့အခါမှာတောင်ဘာလောက်မလဲ။မဟုတ်ရှင်ရောဒီလိုပဲထွက်တဲ့ခါလမ်းမှာတွေးတော့သူဘာလောက်တယ်။အဲ့တော့ကျွန်တော်လေးလာကြည့်မြဲ။အဲတော့ထမံဂျန်ခမ်းကြီး64မှာ အငယ်နာ7တမှာသူကဒီလိုတွားတဲ့ခါအရှိမရတဲ့အီရုံပြန်လဲအနောက်မှာအက်ဂူတုစစ်တက်အက်ဂူတုစစ်တက်ကလည်းသူတို့တတ်မှပြမှာအရှိတိုးရင်လည်းရင်းနေတိမဲအဲ့တော့သူဘာလုပ်လဲဆိုတော့မတိတ်ရက်ပြီးအပေါ်မော့ကြည့်လိုက်တော့အပေါ်ကနေအဖီလာတယ်နောက်အဖီဆိုတာကအပေါ်လူခေါ်တဲ့အထက်ကဖျားအဖီစီมาပဲရှိတယ်ဆိုတော့တွေ့ရတယ်ဒါကြောင့်ဒီထွန်မြောင်ကြံခင်းစက်လေးအငယ်နာ7တမှာဖျားကြံသူဘာလုပ်ခိုင်းလဲကြက်ဖတ်ကြည့်မယ်မောရှိသည်ပင်းလန်ပေါ်မှာလက်ကိုဆန့်၍ထောက်ပြသည်ညလုံးအားကြီးသောအရှိလီအဖီပင်းလန်ခြေကိုလှမ်းပြန်၍ မျိုးကိုပေါ်စီတီနဲ့ရည်တီကွဲပြက်လျက်ရှိတယ်။မောရှီရတဲ့ဖရဲရဲ့အမိတ်နဲ့အဲ့ပင်လယ်ပေါ်မှာလက်ဆန့်လိုက်တာရည်ကွဲသွားတာရည်ကွဲတယ်အဲ့တော့ကျွန်တော်အားလုံးကြာဘူးတဲ့ခုတ်လို့မပြတ်တတ်လို့မသေးပါလေရည်ခုတ်ရင်လည်းမပြတ်ဘူးရည်ဒါနဲ့ခုတ်ကြည့်ရည်ကိုမပြတ်ဘူးလည်းဘင်းညက်သက်မသေးဘူးအဲ့ဒါပါလေရည်အော်ဒီအောင်ကြီးဂျာဘီခုတ်ရင်လည်းမနိုင်ဘူးတိုက်ရင်လည်းမရေနိုင်တဲ့အရာအားလုံးကိုကွဲထွက်စေနိုင်တာဘယ်သူလဲ ပြန်ရခင်ပဲဖြစ်တယ်အဲအဲ့ဒါအဲ့ဒါကျွန်တော်တို့ကဒီကနေ့ကျွန်တော်ကိုဖះပြောတဲ့ဇာတ်ဖြစ်တယ်အဲဘာလှုပ်လို့မရတဲ့ကိစ္စတွေအလုံးကိုကွဲထော်သွားအောင်လှုပ်ပေးနိုင်တာမဟုတ်ဘူးလေဖះသခင်မေဆိုတော့တွေ့ရပါတယ်ဟောအိမ်မတစ်ခါလေးဟာဘာမှဒီကိစ္စလှုပ်လို့မရဘူးဟေ့အသက်တားမှဘာလှုပ်လို့မရတော့ဘူးဟေ့ဆိုရင်လှုပ်ပေးနိုင်တဲ့အရှင်ကသူ့ဘယ်နေ့တိုင်းကြည့်တာသူလိုချင်တယ်အခုလည်းမွန်ရှေကဒီယောက်ျားကြီးပဲ6သိန်းမိန်းမနဲ့ကလေးပါရ2တန်းကြော်တယ်အလုံးကညီးနေတာ တကယ်ဘုရားနဲ့အဆက်အသွယ်ရှိတာမောရှိဒါကြောင့်မောရှိအဆက်အသွယ်ရှိတဲ့မောရှိနဲ့ပဲဘုရားအလုပ်လုပ်တာအော်ဒီကနေ့သိအိမ်မှာမိသားစုဘလောက်ပဲညီညီတင်ရတော့ဘုရားနဲ့အဆက်အသွယ်မပြတ်စေနဲ့ဘဝမှာသူများတွေဘလောက်ပဲငိုချွေးငိုချွေးညှိုးတွားမိတန်းချင်းရှိပါစေတင်ကဘုရားနဲ့အဆက်အသွယ်ရှိရင်ဘုရားသခင်ကလှုပ်ပြီးတယ်ဆိုတော့တွေ့ရတာအဲ့ဒီချိန်မှာပဲဒီရေကကွဲထွက်သွားတာကွဲထွက်သွားလို့ဆိုတော့လမ်းလျှောက်သွားတယ်တဲ့မျိုးပေါ်တာအဲ့ဒီရေပေါ်မှာမျိုးပေါ်နေတာအဲ့ဒီချိန်မှာသူတို့ဟိုဘက်ကန်းရောက်တော့တဲ့ဒီအကုတုစစ်တပ်တွေကလည်းလိုက်လာတာသူတို့တတ်ဖို့လိုက်တာ ဣ த் ရီလာလူမျိုးတွေကတော့ဘုရားသခင်ကိုကြိပြီးသွားတာမွန်ရှေကဘုရားကိုကြိသွားတာရေကွဲပြီးဟိုဘက်ကန်းရောက်တာဒါပေမဲ့အဲကုတုလူတွေကဘုရားကိုကြိလာတာမဟုတ်ဘူးအဲ့ဒီဣ த் ရီလာလူမျိုးသတ်ဖို့လိုက်လာတာအကြိတော့กว่าတော့ဗောနော်မွန်ရှေတို့ကဘုရားကြိတာအနောက်ကရန်သူကဘု తు လိုက်ကြိတာဣ த் ရီလာလူတွေကိုလိုက်ကြိတာသတ်ဖို့အဲဒီအချိန်မှာပဲဟိုဘက်ကန်းလေးရောက်တော့ဘုရားသခင်ကိုမွန်ရှေကပြောရဲကိုတော်ဟိုမှာလာပြီဆိုတော့ yeah เอริยจันดูดิโบโลเปียนแล่ไตเลยแกอะหลีพับมั้ยเงิน20ขွန်มาเนาะท่อเม24 20มามูลินတော့ကမောရှီဒီလက်ကိုပင်းလဲပေါ်မှာဆန့်သဖြင့်ပင်းလဲရည်ဒီအာချီွေပြန်လာဒီကိုအဲကုတူလူတို့ဒီပြေးကြတော့လဲထောက်ပြသည်သူတို့ကိုပင်းလဲအလဲနိုင်လဲလေအကျဆုံးあれမှာဘိုင်းရင်းထားလင်းဆိုဖညာကပင်းလဲအလဲမှာလဲတိုက်တယ်ဖညာအဲ့လိုပြောတာပင်းလဲအလဲမှာသူတို့ဟိုဘကန်းမရောက်ခင်တော့ရည်ကိုယ်အောင်လုပ်တယ် ဘဝကမ် I said, I so Instead, းရောက်ပြီးလိုက်လာတဲ့យ៉ាងသူကိုတကယ်တော့လိုက်လာတဲ့យ៉ាងသူကိုဣဒရလူမျိုးကအရန်ကြောက်တယ်ဘာလို့យ៉ាងသူရှင်မှာလက်နက်တွေအင်အားတွေအများကြီးရှိတယ်။ဣဒရလူမျိုးကကြောက်ပေမဲ့အဲ့ဒါကိုလဲသိမ့်တာဣဒရရလူမျိုးလဲသိမ့်လို့မရဘူးဘာလို့လဲသိမ့်မှရလဲဖရះလဲသိမ့်မှာအဲ့တော့တချို့ကိစ္စကိုအားပေးခြင်းနဲ့တကယ်လဲမသိမ့်နိုင်တဲ့ကိစ္စအားလုံးကဘာလို့လဲသိမ့်မှရလဲဖရះလဲသိမ့်မှရတယ်။ဒါပေမဲ့အဲ့ဒီအချိန်မှာမွန်ရှင်ကဒီပင်လင်ကြီးကိုခွဲတာဘာဆန့်ပြီးခွဲတာလဲလက်ဆန့်ပြီးခွဲတာ အဲ့တော့တမောင်းချမ်းထဲမှာရေဖြတ်တဲ့အဲဒီမှာပထမဆုံးရေဖြတ်သွားတဲ့သူကဘာဆန့ आ, ်ပြီးဖြတ်သွားတာလဲလက်ဆန့်တော်သူလက်ဆန့်အော်ဒီဇန်လောင်းကိုကြည့်ရင်မောရှိနဲ့ပတ္တိအချက်၃ချက်တွေ့ရတယ်မောရှိကဣဒုံပင်လေကိုဖြတ်တဲ့အခါမှာလက်နဲ့ဖြတ်တာမဟုတ်လက်ဆန့်ပြီးဖြတ်တာအဲအဲ့ဒါပေါ့သူဒုက္ခပေးဖို့လက်နဲ့နဲ့လိုက်လာတဲ့သူကိုဖေကလှဲသိမ်းလိုက်တယ် အော်ဒီကနေ့ကျွန်တော်တို့ကလောကကြီးမှာဟာဥ္စါလက္ကန္နငွေကြီးလက္ကအချမ်းလက္ကတွေနဲ့ဖြတ်တာထက်လက်ဆတ်ပြီးချီးမွှမ်းပြီးဖျားရှိမှဒူးထောက်ပြီးဖြတ်တာကခီးပူရောက်တယ်မိတ်ဆွေဖျားနာမှဘုံချိပါစေ။ဒါအခုဒီကနေ့ကျွန်တော်တို့ကနံပါတ်1မွန်ရှိကေတူဟာကမှာဝတ်ရှိတဲ့ဒီကရှိတယ်ဆိုတဲ့အရာနဲ့ဖြတ်တာထက်လက်ဆတ်ပြီးဖြတ်တဲ့သူဖြစ်ရမယ်။အော်မွန်ရှိဒီအီရုံပင်လေးကိုလက္ကနဲ့မဖြတ်ဘူး။လက်ဆတ်ပြီးဖြတ်တယ် ตุ่น่องก็ยันดูเนี่ยตัวโตแล่นๆไล่ล่าだแม้ไอ้หนูนี่ก็เพียะแห่ไถบไล่ตา쫓ยาเลยนำนาทีดุริยะฉัชก็มอชีก็ดีเอรงเปนเลยกูมะเพชกันกระเดะก็ตัวอ่ะมวยซะกระเดะอ่ะเบยากูเพชแก่ยาดาเลยสอดิฟาโรบะยิงก็ดิอยากจะลีมวยเนี่ยแท้ปิชะกายอ่ะอ่อมอชีอ่ะตะนาหมู่กาวเนี่ยมวยกระเดะอ่ะเบยอ่ะนี่เพชแก่ยาดาเลยไอ้ตองกะลีเนี่ยเบยโหเพชดาเลยยีเดเพช เจ้าว่ามอชิหูแน่ๆป่ะหูคั้นม้านะป่ะมอชิยียันจ้วมเหมือนทีเลยเนาะเนี่ยเสียตะม้อนี่ไปไล่กันเนาะดูตลอดแคปเทนหลอกตองด้ายกันไหนเนี่ยดีจ้วมน่ะตัวมุยกระเนี่ยยีบ่มาลานะตัวยีบ่นี่เผยลามุยกระก็ตัวบวะอ่ะลียีเด้มาตะหยอดแท้อธิจันลาได้คะลีだแม้ตัวเพียงทะเคณฑ์เนี่ยอัศจวะไอ้กาวเนาะ အထီးကျန်ဖြစ်တဲ့လူပေါင်းများစွာကိုခန္ဓာ비ပို့နိုင်တဲ့ပုံပီဖြစ်သွားတယ်ဆိုတော့ဒေါက်တာခါလီတင့်သတ်တာမှတိတ်အထီးကျန်မှုခြေကွဲမှုရှိရဒီနေ့နှုတ်ကတ်တော်ကစကားပြောတယ်။အဲ့ဒါအားလုံးကိုတင်းကလက်ဆန့်ပြီပဲဖျက်လက်ဆန့်ဖျက်လက်ဆန့်နေဆိုကျွန်တော်တတ်နိုင်ကျွန်တော်မတတ်နိုင်ဒူးထောက်လက်မြောက်လူရှိမှဘုရားသခင်ရှိအဲ့မှာဘုရားအလုပ်လုပ်တာဒေါက်ကောင်မှာစစ်တန်းလေးတခုပြပြနေလေးနှစ်ကြိမ်လုံးတဲ့အိုလံပစ်ပွဲတော်ဆိုရှိတယ်เนาะကျွန်တော်အားလုံးသိတယ် ไอ้น <an> ี่มาดีลงกระเน่เป้งม้าสัวก็ดี4นาทีจังลงแต่โอลิมปิกปวยတော်มาต๊าพี่รอเปยเนี่ยตัวฤทธิ์เเละมาบ่เนาะดีมาราธอนบ่เนาะอวีปี้เปยเนี่ยเนาะอวีตาวีเปยปวยมาตําไหงกูปี้ยาราเนาะแปลว่ากบสัญชัยราด้านจ่องดีตาวีปี้เปยเนี่ยแท้มา4นาทีเนี่ยตําไหงอะรากบสัญชัยเว้ยไอ้นี่สัญชัยรู้ว่ามาจ่อเย तू မမကြွန်နိုင်ဘူးလို့ထင်တာအဲချိန်မှာလူငယ်လေးတယောက်ကဘာလုပ်ကလေးဆိုတော့ तू ကအဲ့ဒီစာချိန်ကြောမယ်ကွာဆိုပြီး तू ရအောင် तू အပြေးကိုချိန်နေ तू ရုံကြည်ချက်ပေါ့ तू ရအောင်ပြေးမယ်ကွာဆိုပြီး तू အဲ့လိုမျိုးအဲ့၄မိနစ်တည်းနင်းအောင် तू ပြေးပြလိုက်တဲ့အခါမှာအဲ့ဒီကပတ်စာချိန်၄မိနစ်ကိုတမိုင်းဆိုတဲ့အရာတတ်မှတ်ပြီးနောက်10နှစ်ကြာသွားတဲ့အခါမှာ အဲဒ <S an> ီဆ <za> န <S an> ်ဂျုံ၄မိနစ်အောက်ပေါ့၃မိနစ်ကြော်ကြော်နဲ့ပြီးနိုင်တဲ့သူတကဘာလုံးမှာ၃၃၆ရောက်ပေါ်ထွက်လာတာကဲစဉ်းစားကြည့်တမအယောတော့၃မိနစ်ကြော်နေပြီးအဲဆန်ဂျုံချိုးပလိုက်တာတကယ်လို့့ရဲ့အတူရရှိတာဟာဒါမလုံးဝမဖြစ်နိုင်တော့ကွာဒါလည်းမရနိုင်တော့ဒါမရှိနိုင်တော့ဘာကြောင့်အဲ့ဒါအလုံးချိုးဖောက်နိုင်တာကယုံကြည်ခြင်းပဲဖြစ်တယ်အောက်လေဒီပင်လေးကြီးမခွင်းနိုင်ဘူးကွယ်ဒါပေမဲ့ဖျားလုတ်တဲ့အခါကွဲသွားတာပါပဲ ဒါကြောင့်ဒီနေ့နမထင့်မောရှိသည်ဘဝစတဲ့ရေတဲအစသလိုအဲ့ဒီရေခက်ခဲကပဲသူ့ကိုအောင်မြင်ခြင်းညီပြန်ပြတာဖြစ်တယ်အဲ့တော့ဒီအောင်ကြည့်ရပြည့်တင်းပြည့်ပြီးတွေးနေတဲ့အခက်ခဲတွေကတင်းကိုအောင်မြင်ခြင်းရောက်အောင်တွန်းပို့ပြေးမြဲဆိုတော့နမထင့်နေနဲ့ပေါ်ပြတ်ဖြစ်တယ်နမစုတ်တက်တရအချက်ကမောရှိဟာသူကဒီပင်လဲမဖြတ်ခင်มาအစမှာသူလက်စန့်သလိုဟိုဘက်ကမ်းရောက်တော့လက်ပြန်စန့်နားလေလိုအောင်ပြောရင်တော့ อค่เคะมาอองญิญกินเลสั่นပြီးတော့ဖယားကိုအထားသလိုချီးမွမ်းသလိုအောင်မြင်သွားရင်လည်းလက်ဆန့်ပြီးတစ်သလုံးချီးမွမ်းနေရမှာဖြစ်တယ်အာမင်ဒါကြဒီကျွန်တော်တို့ကအခက်ခဲဒီမအောင်မြင်ငယ်မှာအယမ်းဆူတောင်းနေမယ်အောင်မြင်မှုရရင်ဆုမတောင်းတော့မချီးမွမ်းတော့အဲ့ဒါဖယားသခင်မနှက်တော့တော့မောရှီကိုကြည့်အေရုံပင်လည်းမခွဲခင်လက်ဆန့်ခိုင်းနေကိုဘကန်းရောက်တော့လဲအဲ့ဒီကွဲသွားတဲ့ခါပြန်စီဖို့လက်ပဲပြန်ဆန်းပြောချင်တာဖယားသခင်ကဘယ်လိုချိန်ဖြစ်ဖြစ်အဆင်မပြေလဲဆုတောင်း ပြင်းနေရင်လဲတောင်းလို့ပြောတာအစင်မပြေလဲချီးမွားပြင်းနေရင်လဲချီးမွားအဲ့ဒီခက်ခဲအားလုံးကိုအကုန်လုံးကိုစံဂုဏလိမနက်နဲ့သမားကိုမနိုင်ဘူးထင်တာဒါပေမဲ့နိုင်သွားတယ်၃မိနစ်ကြော်သမားပေါ်လာတယ်အခုဒီကနေ့လောကကြီးမှာမဖြစ်နိုင်တဲ့အရာပါမရှိဘူးမဖြစ်သေးတာပဲရှိသေးတယ်မော့ရှိခဲ့သူယုံကြည်ခြင်းနဲ့လက်ဆက်ယုံကြည်ခြင်းနဲ့မျိုးကြီးဖျားကအဲ့ဒီအရာပေါ်မှာအပြည့်ပေးမယ်ဆိုတော့နံပါတ်၁နေနဲ့ပေါ်ပြကြည့်တယ်နံပါတ်၂ရေဖြတ်တာဒုတိယတယောက်ကယောရှုဖြစ်တယ် ယောရှုဆိုရဲနာမည်အိဗဲသော်ဖျားသည်ကေတီရှင်ဖြစ်သည်လို့အိဗဲရပါတယ်စံသာတော်လုံးမှာယောရှုဆို215ကျိတွေ့ရတယ်သူကျတော့ဘယ်မြစ်ကိုဖြတ်လဲဆိုတော့ယော်ရံမြစ်ကိုဖြတ်တယ်ယောရှုပန်းစာခန်းကြီး3တခန်းလုံးဖိုင်အိုင်ဇလန်တွေ့ရမယ်ဒါပေမဲ့ခန်းကြီး3ငယ်ရှစ်မှာတော့ဘလို့ရေးလဲအဲ့ဒါမဖတ်ခင်ဇလန်းလင်းပြောပြခြင်း ਨੇ ဒီအစ်ဒရာလူမျိုးတွေကခနာပီကိုဝင်တဲ့ခါမှာမြစ်ကြီးခန်းနေယော်ရံမြုပ်ခန်းနေအဲ့ဒီယော်ရံမြစ်တစ်ဖက်ကမ်းကိုဝင်မှသူခနာပီတဲမှာဟာသတို့ပို့ပြီးတော့တကက်တွင်တွင်ကြော်ကြသူတို့ရောက်မှာ อรดีเจ้าเมกาเลยยีสีตาโน่ก็ตามดิเผ็ดแต่กาอ묘ดาดิเผ็ดနိုင်မိမဲ့อ묘ทมี้ดิโซยีสีแหนပါသွားมาออรดีเอาจิตเสียอ่ะเพียงออมญินจีนလို့ขอได้สีหุโยเจียชิเนยะเน่เมียนเนยะเลยทำไมอคคเคยี่ยละคานเน่เดะคาชิยอรเมกะเลยดาอคคเคยเดะคูคานเนะโดวะดะกะลี่เจรนบัวมาหาออมญินจีนเปียไปနိုင်เน่โซติยะเน่ยะนี่ที่ไม่ปลีไล่နိုင်เน่คาดิเลยชิตะบะดะเมนไอฉิมาเปียพระติกินยาโยชูเปียวเรเมมอนชีโลละสันไคนาหมอดีดิคาเจอะ မင်းနဲ့ brain နင်းတက်တာကိုရ project တွေကိုထမ်းပြီးတော့တဲ့အဲ ய் ရေရမ်းစီးတဲ့နေရာမှာမြစ်လေမှာသွားပြီးတော့မတိတ်ရဲ့အဲ ய் စီးတဲ့ရေတွေရက်သွာ र र းအောင်ငါလုပ်ပြင်းတယ်။အော်ဆရာဝန်ကဒီလူကိုသူအဖြေပေးရင်ဘာနဲ့အဖြေပေးလဲဆိုတော့သူခိုင်းနေအောင်နားထောင်လားနားမထောင်လားအဲ့ဒါနဲ့ပဲဖြစ်ပြေးတာ။ပြောရမယ်လူကိုဆရာဝန်အဖြေပေးရင်နားထောင်လားနားမထောင်လားနဲ့ပဲဖြစ်ပြေးတယ်။နားထောင်ရင်သိရမယ်နားမထောင်လားမင်းရအောင်ဒါပဲ။အဲ့တော့အချိန်မှာမောင်းချရလေဒီစကားကိုနားထောင်မြင်ဟုတ်တယ်ရော်ရမြစ် တကယ် JC တ ाने ည ామ မြက်လေမှာဒီရပရိစ်ဒီကိုဘရိညာသက်တာထမ်းပြီးပါလို့ခိုင်းနေမတရရခိုင်းနေခါအဲစီးနဲ့ရရရက်သွားတာအဲချိန်မှာပဲရစီးရက်သွားတဲ့ခါဆိုတော့အီးစီးလမ်းလျှောက်သွားလို့ရဟိုပကန်းရောက်ပြီးမှအဲထမ်းတာတဲ့ဘရိညာသက်တာထမ်းတာတဲ့ရပရိစ်တွေကဘာဖြစ်လဲသူတို့လည်းလမ်းလျှောက်လာတဲ့ခါမှပြန်စီသွားတဲ့အမြင့်ရရအဲ့တော့ဒီကောင်ကြည့်ခြင်းအဖြစ်ဒါပြဿနာရှိတယ်ဒီမြင့်မှာပြဿနာရှိနေတယ်ဒါပေမဲ့အဲပြဿနာရှိတဲ့နေရာကိုဘာထမ်းပြီးရက်တာလဲဘရိညာသက်တာထမ်းပြီးရက်ခိုင်းနေ အနာပါဒိကပဲလေကဖတ်ကြည့်မယ်ယောရှုမန်စာခန်းကြီးတော့အငယ်၈မှာဘရိငျင်သစ်တားကိုထမ်းဆောင်ချပြရောဂျီတိုစီယောရမစ်ကိုယက်နေရမယ့်အကြောင်းစင့်ဆူလို့ဟုမိန်တော်မူကြီးပြောချင်တာပြဿနာရှိတဲ့ရေစိသာနဲ့နေရာမှာတွမ်းယက်ခိုင်းတာဟောဒီကနေ့အာပြီးခြင်းနဲ့တဲ့အခက်ခဲတွေကြဲထဲမှာနှုတ်ကပတ်တော်နဲ့ယက်ရင်အခက်ခဲပြတ်ပေါ်မှာဖြစ်တယ်အာမင်ဒါကြောင့်နံပါတ်နှစ်ဒုတိယကြီးဖြတ်တဲ့သူကနှုတ်ကပတ်တော်ဖြင့်ယက်သူတော်နှုတ်ကပတ်တော်နဲ့ယက်ပြီးဖြတ်တာဘရိငျင်သစ်တားဆိုနှုတ်ကပတ်တော်ကိုပြောတာ တော့တရားအခက်ခဲတွေအားလုံးဘလောက်ပဲများပါစေအဲ့နေရာမှာနှုတ်ကပတ်တော်နဲ့သွားရရအခြားညာနဲ့မရတော့တင်လုတ်နိုင်ခြင်းတင်တတ်နိုင်ခြင်းတင်လုတ်ခဲ့ခြင်းနေနဲ့သွားရရလို့မရဘူးဘာနဲ့ပြန်ရမှာရလေနှုတ်ကပတ်တော်အော်ဒီကနေ့အားပေးခြင်းနေဘဝမှာဒုက္ခတွေစီးနေတဲ့အရာကြီးအားလုံးရပ်သွားခြင်းရင်အဲ့ဒီအခက်ခဲနေရာမှာဘာနဲ့သွားရရယေရှုနာမနဲ့နှုတ်ကပတ်တော်နဲ့သွားရရမှာဖြစ်တယ် ပြန်အောင်မပုံချပါစေ။ဒါကြောင့်ယောရှုကအဲ့လိုတွားရက်တဲ့ခါမှာပြသနာပါဖြစ်လေ။ရက်ထွက်သွားတယ်။ညီစည်းတာလည်းကုန်ရက်သွားတယ်။အဲ့တော့သူလည်းမဖြစ်သွားလဲအဆင်ပြေသွားတယ်။အဲ့တော့ဒီဟာကိုကြည့်ကြရင်ယောရှုကဲသူနံပါတ်နှင်းကျရောအသက်တံမှာဘာနဲ့တွားရက်ရမလဲ။နှုတ်ကပတ်တော်နဲ့အခက်ခဲကိုရက်ရင်လောမြောက်ချင်းရှိတယ်ဆိုတော့နံပါတ်နှင်းဒုတိယအနေနဲ့ပေါ်ပြခြင်း ਨੇ ။နံပါတ်သုံးတတိယတယောက်ပြောပြီးနှုတ်ချုံမယ်။တတိယတယောက်ကတော့ဘယ်လိုလဲဆိုတော့အီလီယ อีเลียလည်း ཕ က်တာသူလည်းบาမြက် ཕ က်လဲဆိုယော်ဒန်မြစ်ပဲ ཕ က်တာခုနော်ယောရှုကျတော့နှုတ်ဘတော်နဲ့ဖေရះရက်ခိုင်းတယ်ဘယ်ရင်စစ်တာຖ້າမိရတာအစင်ပြေသွားတယ်ဒါပေမဲ့အီเลียဒီတခါကျတော့သူလည်းယော်ဒန်မြစ်ပဲအီเลียကိုကျတော့ယော်ဒန်မြစ်ကိုလည်းနှုတ်ဘတော်နဲ့မရက်ခိုင်းတော့ဘာလုပ်ခိုင်းလဲအခုကျတော့ပေါပြတ်အီเลียဆိုတဲ့ దైవ ရဲ့ဘာလဲဖေရះသခင်တိထောက်ပြဖြစ်သည်လို့ దైవ ရဲ့ကျန်တာတော်လုံးမှာအီเลียဆို69ချိန်တွေ့ရ ဒီစံလန်ကဒီ၄၀၀ခန်းကြီးနှစ်ငွေရှစ်ကိုဖတ်ရေးတွက်ရမယ်ဒါမဲ့၄၀၀ခန်းကြီးနှစ်တခန်းလုံးကိုသင်ဖတ်ကြည့်ဘာတွက်ရမှာလဲဆိုတော့အေလိယားကဒီကောင်းငွေဘောမတက်ခင်မှာယော်ဒန်မြစ်တဖက်ကမ်းကညီကောင်းငွေဘောတတ်တာလို့။အော်နားလေလောအောင်ပြောရင်တော့ကောင်းငွေဘောမတက်ခင်ချိန် ठी အခဲခဲတွေကိုဖျက်ဆန်းနေရသေးတယ်ဆိုတော့တွက်ရတယ်။ပြန်ပြောမယ်ကောင်းငွေဘောမတက်ခင်ချိန် ठी အခဲခဲတွေကိုမလုပ်နေရလဲဖျက်ဆန်းနေအဲ့တော့သင်ဟာတနေ့ကောင်းငွေသွားမဲ့သူယေရှုခရစ်တော်ကိုယုံသောသူဟာကောင်းငွေသွားမဲ့သူ ဒါပေမဲ့ကောင်းငင်ဘောမသွွားခင်ထီအင့်ကိုဖေရ်ဘာဒီဖျက်ခိုင်းသေးလေအဲဒါလေးတော့သိထား။ဒါကလေကျွန်တော်တို့ကယုံကြည်သူခရိန်ဖြစ်ရင်စင်းလုံးချောမယ်လို့ထင်တာ။ဟုတ်ပါတယ်ဖေရ်စင်းလုံးချောအောင်လည်းပြီးတယ်။ဒါပေမဲ့အခက်ခဲကိုဖျက်တမ်းတဲ့အချိန်တည်းဆန်းစစ်တယ်ရှိတယ်ဆိုတော့တွေ့ရတယ်။အခုလည်းသူကြည့်ကောင်းငင်ဘောတက်မှန်သူဗျာအေးအေး easily လမ်းလျှောက်သွားပါလားမလျှောက်သွားသူ့ကိုဘာလို့ခိုင်းလဲဘုရားသခင်ကဒီယော်ရနိရဲ့အခက်ခဲကြီးကိုသူဖျက်ခိုင်းတယ်။ဖြတ်တော့သူတပည့်ဧလိရှေကအနောက်မှာပါတယ် အဲ့ဒါသူယောရမိကိုလည်းတွေ့ရောဘာကောင်နေပြန်မှာအဲ့ယောရမိကြီးတွေ့တော့သူလက်ဒါယောရှုတို့မောရှေတို့ကိစ္စသူကြားပူးတယ်လीဒါအေလိယျ व, ာဆိုတာယောရှုမောရှေတို့ရဲ့ဂျူနီယာလို့ပြောရင်မမှားဘူးเนาะဘာဝဉကြီးအရင်အနေပတ်သက်ရင်ဘာเนาะအဲ့တော့ပြောချင်တာက तू အမြိုင်းငယ်တယ်လीဥမာယောရှုတို့မောရှေတို့ဆိုလိုပဲဖြတ်ခဲ့တာပဲခုနကေမောရှေလက်ဆန့်ပြီးဖြတ်တယ်ယောရှုဘယ်လိုဖြတ်ဘရိဉျန်သက်တာနဲ့ဖြတ်တယ်အဲ့ဒီချိန်မှာအေလိယျာဘရိဉျန်သက်တာမပေါ့ဘာမပေါ့ကဲဘယ်လိုဖြတ်တယ် အဘပြန်ခင်ကသူ့ကိုစကားပြောတယ်သူဘာနဲ့ဖြတ်လဲအခုဖြတ်မယ်၄၀၀ခန်းချင်းနှစ်အငယ်ရှစ်အေလိယားဒီမိမိဝတ်လုံကိုယူ၍လိတ်ပြီးမှရေကိုညိုက်သဖြင့်ရေသည်တစ်ဖက်တစ်ချက်ကွဲယူသူတို့နှစ်ယောက်ဒီမြေပေါ်သို့မြေပေါ်မှာရှောက်သွားဤအေလိယားကြတော့သူကလက်ဆန့်ခိုင်းတာလည်းမဟုတ်ဘေးကသူ့ကိုဘရိငင်သစ်တာနဲ့လည်းမရက်ခိုင်းမရက်ခိုင်းသူ့ဘာလို့ခိုင်းတာသူ့ဝတ်ယူအဲ့ဝတ်ယူချုပ်ပြီးရေကိုညိုက်တာအဲ့ညိုက်လိုက်တဲ့အခါမှာကြီးနှစ်ချမ်းကွဲတော့ အဲ့ချိန်မှာအီလီယာအရှိရာရှောက်တယ်အီလီရှေအနောက်ကရှောက်တယ်။ကိုဘကန်လိုင်းရောက်ကိုရေးရပြန်စီသွားတာ။အဲ့အချိန်မှာအီလီယာကောင်းကင်ပေါ်အရှင်လက်လက်တက်ပေါ်တာ။အဲ့အချိန်မှာမြေအီလီချေအီလီယာကိုပြောတယ်ဟာကိုရောရှေကကျွန်တော်ဆုတောင်းကျင်တယ်တဲ့အဲ့တော့အီလီယာကသူ့စီယာပြောတယ်မင်းငါရှေပါလို့ကျင်တယ်ကိုရောဝဉေနှစ်ဆလို့ကျင်တယ်။အေးအဲ့ဒါငါကောင်းကင်ပေါ်တော်တာမင်းတိချကြည့်။မယမ်း။တိချကြည့်တဲ့ခါမှာအိပ်ဝွေုံပြုတ်ကြလာ။အဲ့ဒါဇလန်အိုက်ဇလန်။အဲ့တော့ကုနာလက်ဆန်ရတယ်။ယောရှုပါလို့ကလည်းမတ်တေရရတယ်။ နောက်ဘက်တော့ ਨੇ အီလီယကြာတော့ဘာလို့วะလဲဝွေ့ယုံဝွေ့ယုံဆိုတာကမှတ်တာလူတစ်ယောက်ကအင်းကြီးဝွေ့ယုံဆိုတာဘာလဲအမဲမပြက်ဝွတ်ထားအပြင်သွားရင်လေအေးဝွေ့ဝွတ်သွားတော့လို့ပြောစီရလို့လားမလို့ပါလားလမ်းထိပ်ရောက်ပြီးမှအာဘာမှမပေါဘူးဟေးငါမေ့သွားတယ်နော်အမရှိလားမရှိပါဘူးဘာမှမပေါဘူးပြေးသွားတယ်နော်ဆိုရင်တော့အဲ့ဒါ normal မဖြစ်လို့ပဲနော်ကောင်းတဲ့သူဆိုသူအကုံလုံးဝတ်အကုံလုံးလုံချုံသွားနော်ဝတ်စားဆင်ယင်တာလေ တပင်ကူခေကလည်းထူးကြပါလေပွင့်လဲမြန်သာခေဆိုပွင့်ပွင့်လဲလဲဟိုးဝှက်ပြတာเนาะအဲ့တော့လူဆိုတာအဝတ်စားဆိုတာဝှက်ကိုဝေးရတယ်နော်အဝတ်စားဝေးရဒါလူရဲ့ယဉ်ကျေးမှုပဲနော်ဒါသူရဲ့တတ်မှတ်ချက်ပဲအဲ့တော့ဒီဝှက်ယုံဆိုတာလူနဲ့အမဲတွဲနေတာနားလည်လွယ်အောင်ပြောရင်လူအမဲတွဲပြီးရှိတာကမှတ်ထားပါဖခင်ရဲ့ဂတိတော်ဖြစ်တယ်အာမင်ဘာကြောင့်ငါဒီတင်တော့နေတူကက်ကဘာကုန်တိတိုင်အောင်ရှိမယ်ဆိုအကတိကိုပေးထားတာ အတူရှိတယ်ဗျာအဲ့တော့ဝိယုံဆိုတာအီလီယာနဲ့အတူရှိနေတာဖះရဲ့ဂတိတော်ပဲဒါကြောင့်သူကပြဿနာတက်တဲ့အခါအဲ့ဒီဝိယုံနဲ့ရိုက်တယ်ဆိုတာမှတ်ထားဂတိတော်ဖြစ်ရိုက်သူဟာဒီကနေ့ကျွန်တော်တို့ကတတရတယောက်ကဘာနဲ့ရိုက်တာလဲဂတိတော်နဲ့ရိုက်တာဟုတ်တယ်တောင်းကြလို့တောင်းနိုင်ရမရှိယေရှုနာမနဲ့ဖះပြပေးမယ်သင်ကမရသေးတဲ့အရာတွေအားလုံးဂတိတော်နဲ့ပဲရိုက်ရမှာမေတ္တာတရားနဲ့ပဲရိုက်ရမှာခွင့်လွှတ်ခြင်းနဲ့ပဲရိုက်ရမှာအဲ့ပေါ်မှာပဲဖြစ် คว่ทอดทอดจริงๆปฏิธานนี้คว่ทอดทอดแล้วประมงสงเตียวมอชิเลซั่นมีควยดาดุเดียเตียวโยชูบริญินธิดาเนี่ยနှုတ်ဘတ်တော်เนี่ยမတ်တက်ရပ်ပြီးခွဲတာတတိယเตียวเอลียาဘာเนี่ยခွဲတာတတိယတော့เนี่ยย้ายอ่ะဒီခဏนี้ကျွန်တော်တို့ရေဖြတ်ดูများမှာလူ3ယောက်ရဲ့ရေဖြတ်ခြင်းကိုကျွန်တော်တို့လေ့လာแก่เอโรပင်လဲဖြတ်တဲ့သူเนี่ยโยรันเนี่ยဖြတ်တဲ့သူเนี่ยမတူหูลงอ่ะလူแล้မတူ အနေတိုင်းမတူဘူးဖြတ်တာချင်းလည်းမတူဘူးဒါပေမဲ့သူတို့ကိုးကွယ်တဲ့ဖရာတော်တူတဲ့အသက်ရှင်တဲ့သားရော်ဖျားဖြစ်တယ်အဲ့တော့ခေတ်ဆက်ဆက်ကျွန်တော်တို့ဘိုးဘေးတွေကဒီလိုအောင်မြင်ခြင်းရခဲ့တာဒီလိုမျိုးဘုရားသခင်ကသူတို့ကိုအထုံးပြုခဲ့တာဒါရင်လေဒီဘုရားအသက်ရှင်တဲ့ဘုရားကိုကိုးကွယ်တာအေးသင့်လက်ထက်ရဲ့အခက်အခဲကိုလည်းဒီလိုပဲကတိတော်နဲ့ ཡ ိုက်ဘုရားသခင်ကကွက်ထော်ဆောင်သူလုတ်ပေးနိုင်တယ်ဘုရားနာမဘုံကြည်ပါစေနောက်ဒီကနေ့ကျွန်တော်တို့ကပြသနာကိုအချားယာနဲ့ဖြတ်တာထက်လက်နတ်နဲ့ဖြတ်တာထက်လက်ဆံပြီးဖြတ်သူဖြစ်ပါစေ ပြဿနာကိုအချမ်းအရာနဲ့ရက်တည်ပြီးငွေချေးနဲ့ရက်တည်ပြီးဖြတ်တာတဲ့နှုတ်ကပတ်တော် brainian တစ်တာနဲ့ရက်တည်ပြီးဖြတ်သူဖြစ်ပါစေ။ပြဿနာကိုကျွန်တော်တို့ချမ်းအရာနဲ့ဖြတ်တာတဲ့ဂတိတော်နဲ့ရိုက်ပြီးဖြတ်သူဖြစ်ရင်ဖခင်ကကျွန်တော်တို့ကိုအဲ့ဒီပြဿနာကိုကိုယ်ဝဲပြီးလမ်းစာပွင့်ပြီးအောင်မြင်ခြင်းကိုကျွန်တော်တို့ရှင်တို့တုံးပုတ်ပြီးမှဖြစ်တယ်ဆိုတာကိုကျွန်တော်တို့ဆင်ကျင်မှုဖြစ်တယ်။နောက်ဆုံးဖြစ်ဖြစ်လေးတစ်ခုပြောပြီးនិကုံချုပ်ခြင်း ਨੇ ကမ္ဘာပေါ်မှာ1809ခုနှစ် February လ12ရက်နေ့မှာဒီကမ္ဘာလုံးမှာ นําเมจี้ได้คลี2หยกกับตะเบียนเนี่ยแท้มวยบาระ1806กุเนี่ยสอดีแต่มามวยได้ตัวเดียวมันไม่ศิษย์รู้ยุ่งชี้นะ1806เนี่ย February ละ2ปีเนี่ยมาคลี2หยกกับตะเบียนเนี่ยแท้มวยเลยตะหยอกกะอังกฤษมามวยเลยตะหยอกกะอเมริกามามวยดีอังกฤษมามวยได้คลีนี่ก็ยังช้ําตาเลยเหมียวลิ้นเจ็ดจี้เนี่ยมิบะริกานี่ตัวมวยล่ะผิดดิตัวก็ตัดดารอง Cambridge ตะกะตัวดูตัดเครตัตตเวรามาตัวยังทุจน any เกลเล่กองทัพศรีปัญญาตัดหลูกုံนันใต้ไหวอ่ะล่ะตัวだเมอเมริกามามวยได้เกลเล่จ้ะรอเตดนาหมู่กาวนะมวยกระเร่ก็ตัวอ่ะอคแคเครနေရင်ဆန်ရရဘဝတစ်ချက်လုံးมาจောင်းတစ်နှစ်ပဲနေဘူးတယ်တစ်နှစ်ပဲจောင်းတတ်ဘူးတယ်သူအိမ်ကနေ -30 တွင်းမဲ့သူတွားဘူးတယ်သူဘဲမတွားဘူးအဲ့လောက်တနာစရန်ကောင်းနေเกลเล่だเมอังกฤษมามวยได้เกเล่อ่ะหลูกုံนันใต้ไหวก็มวยတယ် ပညာတတ်တိုင်းဝိုင်းကနေလာတယ်သူကိုယ်တိုင်လည်းပညာတတ်တယ်だပေမဲ့1年เสียကောက်တာ1859မှာมူလ species လို့ခေါ်တဲ့ evolution theory ကိုသူရေးခဲ့တယ် the evolution theory ကိုသူကក្បាលကို填ပြတယ်အဲဒီချိန်မှာလူတွေကအញ្ញံသူ့ရဲ့填ပြချက်ကိုအံ့ဩတယ်အဲဒါကဘာလဲဆိုတော့လူဟာမျောက်ကနေဆင်းသက်တယ်ဆိုပြီးတော့ Darwin အဲဒီအင်္ဂလိပ်မှာ მო းတယ်ခ लिए Charles Darwin ဖြစ်တယ်အဲ့တော့ तू က Darwin तू က填ပြပြီးတဲ့ခါမှာ ที่บิเดชตองบายลีลายีอภเวนในอเมริกาไต้นิวซีแลนด์ที่ตัวกบ่าป่ะตูบาไว้ติ่มป่ะเลยเซนเก้ทีโอรีหลัวหมี่ยวกัดลาเร่เจ๊สัมมาเราหลัวหมี่ยวกัดลาเร่โหลตะคูมันมาไม่เผาะได้อู๊ยจบเปียเมหลัวตาหมี่ยวกัดลาอย่างนี้ยุชิ้นนะเปียเนาะโหปริศทก็จนเราปริศทก็ไม่เหย่ออกบ่เนาะหลัวหมี่ยวกัดลาอย่างยูๆเลยเวเปียเม้งกวนเล็กๆทุกเมี้ยงปริศทดิบะลောက်อลุญมะๆ တလားကြင်တလိဆိုင်ုံဒွာလာမသွာပါဘူးဘလောက်လုံးများများဗျာတလားကြင်တော့သွားမယ်ဘာအမျိုးသွားကြည်ရမှာလေအော်ငါတို့အမျိုးတွေအမီးတွေတူသွား ਈ လားရှေ့သာကြည်ရမှာပဲဘဲတနစ်လေလို့တစ်ခေါက်တလိဆိုင်ုံမရဘူးအဲအရဆိုကျိမ့်သေးတယ်ဒါအမျိုးသွားမကြည့်ဘူးဆိုတော့ကျိမ့်သေးသွားပြီဘဲလုံးမမဖြစ်နိုင်တဲ့အခါတွေသူရေးတယ်ဒါကြောင့်သူရဲ့တင်ပြချက်ကိုကပ္ပန့်ရဲ့ပညာရေးလောကထိတ်လန့်သွားရတဲ့ Charles Darwin ရဲ့တင်ပြချက်ကို unauthorized အောင်းပြီးတော့ဒီကိစ္စတွေ ਨੇ ပတ်သက်ပြီးအကြည့်တွေဆွေးနှွေးတယ်တင်ပြတယ်ဆွေးနှွေးတယ်ဒါပေမဲ့ Charles Darwin ထီသွားတဲ့အခါလူဝမြောက်ကစဉ်သက်တယ်ဆိုတော့အများကြီးဆွေးနှွေးခဲ့တယ်ဒါပေမဲ့ one day ဆီမှာမှတ်တမ်းတစ်ခုပဲကြံခဲ့တာဒါမှတ်တမ်းဩ Charles Darwin ရောပြောမှုတွေလူဝမြောက်ကစဉ်သက်တော့မှတ်တမ်းနေနဲ့ပဲကြံခဲ့တာနိုင် Charles Darwin အဲ့ဆာဦးနဲ့လုတ်တွေရှုပ်ပြီးကပ္ပံဟိုတူကဒီနေရာတွေတင်ပြနေတဲ့အချိန်မှာအဲ့တနှစ်ပဲចောင်းနေဘူးပြီးတော့ ตุ๋เอ็งก็นี่ -7 ခီးသွားပြုတယ်ခလီလေးကတော့အဲ့ဒီအရွယ်ရောက်တဲ့ခါစောက်စိုင်မှာအယောင်စီလေးလုတ်ပြီးညဘန်းစူကြာဘန်းလုတ်လေးတွေလိုက်လုတ်ပြီးဥပ္ပလီဘာသာလည်လာတယ်သူကိုမေးတယ်မင်းကြီးနိုင်ဘာလုတ်မလဲဖယားလက်ထဲမှာပဲရှိတယ်သူအမြဲပြောတယ်ဖယားဂရီတော်သူဂိုင်းဆွဲတယ်အဲ့ညာနေမှာတစ်ဖြည်းဖြည်း Darwin ဟာ Evolution Theory နဲ့အလောက်ရှုပ်နေတဲ့ချိန်မှာအဲ့ဒီ American ကနေနှုံချပြီးမွေးလာတဲ့ခလီလေးကတော့ အ11ရာအမေရိကန်နိုင်ငံရဲ့16ရောင်ယောက်သမရဖြစ်သွားတယ်။အဲ့ဒါကတော့အေဘရာဟမ်လင်ကွန်းဖြစ်တယ်။ဟူမာရိုချတ်စတာဝေကအခြားယာရီနဲ့ရှုပ်ထွေးနေတဲ့အချိန်မှာသူကအမေရိကန်ပီလွင်းစစ်မှလူတွေရောမြစ်တာတရားချောင်းသူပြပြခဲ့တယ်။နောက်ဆုံးဘလောက်တောင်းလဲဆိုဂျွန်စနစ်ကိုသူရိုက်ချိုးခဲ့တယ်။အာဖရိကတိုက်ကနေအမေရိကန်ကဂျွန်ကိုတော်တော်ဖမ်းတာ။၄ရောင်ဒီအမေရိကန်ကဂျွန်ကိုသွားဖမ်းတဲ့ကအာဖရိကတိုက်ကိုပါသွားတော့လုပ်တယ်။တင်မိုးကြီးတွေနဲ့သွားပြီးအဲအာဖရိကတိုက်ရဲ့အကန့်ကြီးမှာ ကြည့်မယ်ဒီအာဖရိကနည်းဆိုရဟာတောင်းတောင်းပျောင်ပျောင်လက်လက်တွေသုတ်တိုက်ကြတယ်။เนาะ true with science ကြကြာပျောင်ပျောင်လက်လက်တွေသို့ရန်ဝတ်တက်တယ်။ဒါအမေရိကန်လူပြောကြွန်သွားဖန်းတာအဲ့လိုသွားဖန်းတာသူအသင်မောင်းကြီးနဲ့သွားပြီးအဲဒီအာဖရိကတိုက်ကမ်းခြေမှာလက်ကောက်လှလာလေးတွေပြစ်ချတယ်ဆွဲကြိုးတွေပြစ်ချတယ်။အဲဒီချိန်မှာအာဖရိကန်တွေကလာကောက်တယ်သူအသားလေးခက်ခွာဝါနေပြေးတယ်။ဒုတိယနေ့အဲ့လိုပြစ်ချတယ်သူတို့လာကောက်တယ်တတိယနေ့ချိန်မှာအဲ့လိုပြစ်ချတာလာကောက်တဲ့ချိန်အပေါ်ကနေပိုက်ကွန်ဆွတ်ပြီးဖမ်းပြီးအမေရိကန်မှာကြွန်လောက်ခိုင်းတယ် ဒါတချက်တော့မိုင်းရည်ရနေစာ။ဒါကြောင့်ဒီအမေရိကန်မှာသူတို့ရဲ့ဒီလင်ကွန်းလက်ထပ်မတိုင်ခင်ကအကိပြု African ဂျွန်လေးတစ်ယောက်က main ကလေးတစ်ယောက်ကသူဂျွန်ဘွားကလွတ်ချင်နေဆိုရင်သူယောက်ျားယူပြီးခလေး9ယောက်မွေးပေးရတယ်။အဲဒါသူတို့ရဲ့တမန်ချက်စဉ်းစားကြည့်ပြ9ယောက်မွေးတာနဲ့ဟိုမှာအသက်ဖတ်တော်မှာဂျွန်လွတ်ချင်9ယောက်မွေးရတယ်။ဒီစဉ်းစားကြည့်။အဲ့တော့ဒီ main ကလေးတစ်ယောက်လွတ်เสียကြအောင်မရှိဘူးလို့ပြောရတာ။ เอลโลเจเนมา19ယောက်မွေ့မွေ့လွတ်ပြီ။အဲ့19ယောက်လုံးကအဲ့သရေအိမ်မှာจွန်ပြန်ခိုင်းမှာ။အမေတော့လွတ်သွားပြီခလေးကจွန်ပြန်ဖြစ်တယ်။အဲ့ဒီစနစ်ဆိုကြီးကိုရိုက်ချိုးခဲ့တာဘယ်လိုလဲ။အဲ့ဒီလူငယ်လေး Abraham Lincoln တောင် Lincoln အကြောင်းယနေ့သူပြောကြတယ်။ပြီးအမေရိကန်ငွေ79ရဲ့နောက်ကျောမှာ In God We Trust ။ဘုရားသခင်သည်ငါတို့ယင်အားကိုးရာသဘိစာကိုတူပုံနှိပ်ခဲ့တာဖြစ်တယ်။ တဲ့ဒီခလီအเจ้าကိုဒီနေ့ဒီကျတို့ပြောတယ်ခလီဘုံကနေတမ္မာကြီးဖြစ်သွားတယ်1809ခုနှစ် February လ12ရက်နေ့မှာအင်္ဂလန်နိုင်ငံမှာလင်ကွန်းမွေးတယ်အာဗရာဟန်လင်ကွန်းတောင်းဆောရီအမေရိကန်နိုင်ငံမှာအာဗရာဟန်လင်ကွန်းမွေးတယ်အင်္ဂလန်နိုင်ငံမှာချားလ်စ်ဒါဝင်မွေးတယ်ချားလ်စ်ဒါဝင်ကတော့လူတွေလက်မခံနိုင်တဲ့အကြောင်းအရာတွေတင်ပြသွားတယ်အာဗရာဟန်လင်ကွန်းကလူတွေဘဝပြတ်နေတဲ့သူတွေကိုဘဝမြင့်တင်ပြီးမှကောင်းငင်ပြောင်းပွားတယ် ဒီကနေ့ချက်တော်ညီကိုမောင်ကဘဝပြတ်နေတဲ့သူတွေဘဝမြင့်တင်ပေးတာဖះသားသမီးအလုဖြစ်တယ်မိတ်ဆွေဒီကနေ့မောရှေတို့ယောရှုတို့အီလီယာတို့ဆိုတာဘဝမြင့်တင်ပေးခဲ့တဲ့ပုံကိုရိအဲ့ဒီပုံကိုဖြားနဲ့သွားတယ်ခါသူတို့ရဲ့ဘဝတွေကိုဖះရမြင့်တယ်သူတို့သူများကိုမြင့်တင်သွားတယ်ဒီကနေ့လည်းကျွန်တော်တို့ကဖះရရဲ့နှုတ်ကပတော်နဲ့ကျွန်တော်ရဲ့ယုံကြည်ခြင်းကိုအမြင့်နှုတ်ကပတော်နဲ့မြင့်တင်လျက်အချားသူများကိုကျွန်တော်ဆွဲခေါ်လျက် နှုတ်ဘတ်တော်တိုင်းအသက်ရှင်စီသောသူများဖြစ်ပါစေလို့အာပေးရနေဤကုန်းချုပ်လိုပါလေလက်ဆံပြီးခက်ခဲကိုဖြတ်ပါနှုတ်ဘတ်တော်နဲ့ရက်တီပြီးဖြတ်ပါဂတိတော်နဲ့ရိုက်ပြီးဖြတ်ပါတဲ့မှာအောင်မြင်ခြင်းနဲ့သူတစ်ပါးကိုပါဆွဲခေါ်နိုင်တဲ့ကောင်းချီးခံစားရမယ်ကြာနာသူရောက်ချင်းစီတိုင်းပေါ်ဘုရားသခင်သာ၍ကောင်းချီးပေးပါစေဆွတောင်းကြပါစို့ဘုရားသခင်ဒီကနေ့ကြားရတဲ့တရားစကားဒီဆောက်ဆယ်ဖြစ်စေပါနှလုံးသားမှာမြက်ဆွဲစီပါတက္ခိရှုနာမနဲ့ဆွတောင်းလျက်အဆုံးသတ်ပါရယ်ဘုရားအာမင်